ကိုလူသားတွေအဖြစ်ဖန်ဆင်းပေးခဲ့တာကမိခင်ဆိုတဲ့ဘုရားရှင်ပါမိခင်တွေတက်ဆွဆန်ပြမွေးဖားပေးခဲ့လို့ဒါကျမတို့တွေလူသားတွေအဖြစ်ရှင်သန်နေနိုင်တာပါဒီတော့မိခင်တွေအသက်အရွယ်အိုမင်းလာတဲ့အချိန်မှာလဲကောင်းမွန်စွာရှင်သန်ရင်ဘဝကိုဖြတ်သန်းနိုင်စေဖို့ကျမတို့သားသမီးတွေအကောင်းဆုံးကြိုးစားပြီးယေရှုဆက်သင့်နိုင်မဟုတ်လားကမ္ဘာအမိများနေ့မှာမိခင်တွေအားလုံးကျမ်းမာချမ်းမြေ့ကြပါစေသားသမီးတွေလည်းယေရှုဆက်နိုင်ကြပါစေလို့ဂနဝင်အနေနဲ့လေးစားဂုဏ်ပြုတော်အားဖြင့်ဆုမွန်ကောင်းတောင်းအပ်ပါတယ်ရှင်